Allah dia chicken through semia Dhamma the Bimasage ma 30 bone aya semia Ananda Setchavala ma chi ja tho Ananda Tattvaတွေဘေးအခါသိကင်းငြိမ်းကြစေဖို့ဆင်းရဲခါသိကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရအောင်မေတ္တာပု္ပ္ပာပိုက်ကလေးတွေဘုန်းကြီးတို့ဆွပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညီညွတ်ညွတ်ဆွလိုက်ကြပြီးတဲ့အခါသုံးခေါက်စီတစ်ပြိုင်တည်းထဲမေတ္တာပို့ရမယ်ကိုယ်စိတ်နှဖျားဘေးရန်ကွယ်ချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသုံးရွှင်ပြုံးကြပါစေမေတ္တာယံသူဒေါသမုအပူကင်းပါစေမေတ္တာရေစံကိုယ်စီဖြင့်အေးချမ်းကြပါစေခန္တီယံဒေါသမံတွန်းလှန်နိုင်ပါစေခန္တီနှလုံးအစစ်သုံးရွှင်ပြုံးကြပါစေဓမေတ္တာစွမ်းကဘာလွှမ်းငြိမ်းချမ်းကြပါစေမေတ္တာနိသာကရလောဒုက္ခန္တဘုဒ္ဓိတာပဇာလောကေတတ္တဝအလီလီခောမိပိုးလက်လောကတကဘာတွင်၌မေတ္တာနိသာကရမေတ္တာအေလူပွင့်ဖြူပဝင်ငွေလမင်းကြီးသည်သမ္မာတတ္တဝတတွေဤမြစေဘုအတရေရှောင်းကကောင်းမွန်စွာဒုက္ခံကရာသူလည်းဝန္တာငါလည်းရှင်ပြုံးနှလုံးစိတ်ဝမ်းလမ်းလာယခုချမ်းသာကိုပြုလျက်
Badu yang lekin we bile maka iya bosyum ya ataye thumpa base tadi Metta tidalarantihi metta pwe laya eda sangti ayang wado phit Metta tidalarantihi metta pwe laya eda sangti ayang wado ti Phuthi da bong bong luan thang mwa mala thi twe akaung tho Vaza gaba khibwe bibi na dine mya swa tattva do ti Dukha dukho sai ega biyan kwa yue Wan ta dekwa chan ta ja ba se kaung tati Tadang 380 ခုနှစ်တရင်ကြလာပြီးရ2 ရက်ညကြကာလ8 နာရီချိန်ကစတင်လို့ရန်ကုန်တိုင်းတကောမြို့သစ်တောင်ပိုင်းမြို့နယ်အမှတ်20ရပ်ကွက်ရတနာဘုံရွှေကျင်ပရိယတ္တိဇာသင်တိုင်းမှာဆင်ကျင်းပါတယ်သီရကုဓမ္မသဘင်ကိုယခုအခါမေတ္တာသီသမေတ္တာပဌနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အခက်ရောက်ရှိလာခဲ့ကြကုန်သောတရားချစ်ခဲသူတော်စင်ပရိသတ်ဘုံတို့နှင့်တကွ30ဘုံအရာ10မျက်နှာအနန္တဆက်ကြာဝလာမှာရှိကြကုန်သောအနန္တသတ္တဝါတွေဘေးအခသိကင်းငြိမ်းကြပါစေဆရာခသိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဖွင့်လှစ်ပြီးတော့ညညာတဲ့အချိန်ကဘုန်းကြီးတို့နိုင်မှာ7 နာရီနဲ့10 မိနစ်တီးဖြစ်ပါယရနာဘုံရွှေကျင်ပရိယတ္တိဇာသင်တိုက်ပရိယတ္တိလောကကျိုးပန်းတော်မူကြတဲ့စာချစာသင်နှမျိုးစလုံးပေါ့အရှင်ကောင်းတို့ကပူဇော်တဲ့ဓမ္မပူဇာပွဲအဆုံးအမကောင်းကောင်းရရင်တော့နိဗ္ဗာန်လမ်းကြောင်းဖြောင့်သွားမှာပဲအဲ့ဒီအကြောင်းအရာလေးပါဝင်တဲ့ဘုန်းကြီးတို့ဒေသနာတစ်ခုဘုန်းကြီးတို့ပြောပြသုဒ္ဓဒသံသုနိပုဏ္ဏံယထာကာမနိပါတိနံစေတရခိထမေရာဝီစိတ်တံဂௌတံဒုက္ခဝဟံစိတ်တံစိတ်သည်သုဒ္ဓဒသံမြင်နိုင်ခေလစွာဤဝါမြင်ဖို့ရခက်ခဲတယ်စိတ်ဆိုတာဘုန်းကြီးတို့ပြိဿကြီးဒီ physical body ရုပ်ဝတ္ထုကြီးတဲ့မတူခန္ဓာ၅ပါးထဲမှာယူပက်ခန္ဓာဆိုတာအထက်ကိုရှိတယ်။ကြိုင်လို့ရတွေ့လို့ရဓာတ်ပုံရဲ့လူတောင်ရသေးစိတ်ဆိုတာရှိတာတော့အကုန်သိတယ်ရှိတာလည်းအမှန်ပဲ။ဘာဓာတ်ပုံနဲ့မှရိုက်လို့မရဘူးနော်။ဘာ record မလုပ်လို့မရဘူး။စိတ်ရဲ့တွေးတာတွေကြံတာတွေအလွန်ဆန်းကျင်အဲဒါကြောင့်စိတ်ဆိုတဲ့ဒီစလုံးပါဠိတေဂရာတွေမှာတိကာတွေမှာဖွင့်ဆိုတာဗကြီးဆရာနဲ့တူတယ်စိတ်ပါနဲ့တူတယ်ဗကြီးဆိုတာဆွဲလိုက်တာနော်အဲ့တော့ဘဝဗကြီးကဘာနဲ့ဆွဲလဲလို့မေးရင်စိတ်နဲ့ဆွဲလှရင်လည်းလှမယ်ဆိုရင်လည်းဆိုသွားမယ်ဒီတော့နှလုံးမှတ်ရမယ်လှပ်ပါတဲ့စိတ်ရှိရင်လှပ်ပါတဲ့ပဇိကတော့ထွက်လာမှာပါ Beautiful mind created the beautiful life တကယ်အယုဆိုတဲ့စိတ်တွေမွေးထားမယ်ဆိုလို့ရှိရင်လည်းပဲထွက်လာတဲ့ပဇိကဘာဖြစ်လဲမလမပထွက်လာမှာပဲ Ugly mind created the ugly life မြတ်စွာဘုရားစိတ်ကိုဆုံးမတဲ့နည်းတွေအများကြီးဟောသုဒ္ဓဒါသမြင်ဖို့ရခက်တဲ့သူနိပုဏ္ဏလွန်အလွန်သိမ်မွေ့တယ်
ယတ္တကမ္မနိဗ္ဗာတိနာရောက်ချင်ရာရောက်သွားနိုင်တယ်physical body ရုပ်ပဲခန္ဓာကြီးကတော့ဘယ်မှမရွှေ့ဘူးခုတရားနာကြတယ်ဩယရဏပေါရွှေခြင်းကြောင့်နဲ့အကုန်ထိုင်းနေတာဒီကနေ့အိမ်ပြန်စိတ်ကူးလိုက်စမ်းဆိုတော့အိမ်ကိုစိတ်ပြန်ရောက်လို့မရဘူးလားရတယ်နော်ဒီမှာရေတွေလူကြတယ်ဆိုတော့ဘုန်းကြီးကလည်းပလင်ပေါ်ကနေပြီးတော့စကိုင်းတောင်စိတ်ကူးလိုက်ရင်ဘုန်းကြီးကစိတ်စကိုင်းတောင်ရောက်မသွားဘူးလားရောက်ချင်ရရောက်လို့ရအဝေစီးလည်းပဲစိတ်ကူးကြည့်လိုက်ပေါ့မရောက်ဘူးလားအဲ့ဒါတော့သွားစိတ်မကူးနဲ့မတော်တဆရောက်ကုန်ဒါပေမဲ့ကြမ်းဖြတ်ပြီးတော့တခုထည့်ပြောပဲကေနကံကသနိဗ္ဗာတိကေနဝိန္ဒတိကဒွယံကေနကသမေပဋိဋ္ဌာတိကေနဝိန္ဒတိကတယံရေလူချင်းရဲ့အကျိုးကေနရေလူကြောင့်ကတ္တငရဲသနေယမမင်းကြီးရဲ့ကံငရဲမိမှန်သမျှဟာနိဗ္ဗာတိငြိမ်းရမယ်ဧကကရခောသဗိဒ္ဓရေလူကြောင့်ရေလူရှင်နေမတော်ဆငရဲဦးရဲရောက်သွားရင်ငရဲမိပါဖြစ်ငြိမ်းသွားပြီမကောင်းဘူးလားအေးအဲ့တော့တက်တွန်းကျင်တယ်ရေလူတဲ့လူလူပြီးငရဲဦးရဲသွားကြလားငရဲချဖို့ပြောတာမဟုတ်ဘူးဟိုမှာခံနေရတဲ့လူတွေငြိမ်းဖို့စေသမဏတို့ဒေဝတာတို့မျောနေကြတယ်ဘလူပြလာငြိမ်းပေးမလဲဒီစာပေအရာနော်ရေလူရှင်တွေငရဲဦးရဲရောက်ရင်ငရဲဦးရဲကမိတွေအကုန်လုံးပါဖြစ်အလုံးငြိမ်းချမ်းစေဖို့ရေလူအဲ့ဒါစိတ်ကူးထားငရဲဦးရဲကမိဘလောက်ပူလဲဟိုမှာလောင်းနေတဲ့သတ္တဝါတွေဘလောက်များလဲငါရောက်သွားရင်အကုန်ငြိမ်းသွားမှာပဲကေနကံကတ္တနိဗ္ဗာတိကေနဝိနတိကတ္တဝယံကေနယေလူကြောင့်ကတ္တဝယံရုပ်ကောင်းခြင်းရဲ့အတန်ကောင်းခြင်းရဲ့ဘယ်နှမျိုးကောင်းအဲ့ဒါကိုဝိနတိရမယ်ရုပ်လည်းချောမယ်အတန်လည်းကောင်းကေနကတ္တမိန်ပဋိဋ္ဌာတိယေလူကြောင့်ဘယ်ဘဝရောက်ရောက်ထိတ်တန်းမှဖြစ်လိမ့်မယ်အောက်တန်းမဖြစ်ဘုရားပရိသတ်ကြားဘူးတာနော်တကောအလွန်ကြီးတယ်အသက်လည်းသိရှည်တယ်အယောင်လည်းလေလိုလလိုတောက်ဘကဗျမဗါလဲအသက်ကသိရှည်နေတယ်သူရှိမှာပဲဖွားဆိုပြမာတွေပေါ်လာသူကြဖွားဆိုပြောက်ကုန်သူကတော့သေးကိုမသေးဘူးသေးလိုက်မွေးပေါ်လိုက်ပေါ်ပေါက်လိုက်သေးသွားလိုက်မြမာတွေကအများကြီးအဲ့တော့ခဏခဏပေါ်လာသေးလိုက်ပေါ်ပေါက်လာသေးသွားလိုက်မြမာတွေကဒီမြမာကြီးတို့အရင်တစ်ခေါက်လာတော့ကလည်းမသေးသေးဘူးဘူးလည်းမသေးသေးဘူးဒီမြမာတဲ့သိရှိတာပဲအသက်တော်တော်နဲ့သေသွားတဲ့မြမာတွေကသိရှိနေတဲ့ဘကကိုဝိုင်းချင်မွန်းကြဘယ်သေးမလဲသာဝရဘုရားသခင်ဆိုတာသူပဲမြမပြည်မဲလို့ဖြစ်တယ်။ဘာဘုရားသခင်သာဝရဆိုပါမင်းနဲ့ဣတာနဲ့ God ဘယ်တော့မှမသေးတာသူပဲမြမကြီးကဘဝမြင့်ပြီးစိတ်တွေမြောက်သွားတယ်။သတ္တဒဒိဋ္ဌိတဲ့အဲ့ဒါဘာဒိဋ္ဌိလဲမြတ်စွာဘုရားကကြွသွားအဲ့ဒီပြမကိုမနေ့ဟောယူရတယ်မဟုတ်လားမင်းသိပြီးတော့ဘဝမြင့်မနေနဲ့တဲ့မင်းအယောင်ဝါတွေသိတောက်နေတာသိရှိနေတာတကိုးကြည့်နေတာကုသိုလ်တစ်ခုခုထူးထူးခြားခြားမင်းပြုတာရှိတယ်ဆိုတော့ပြမကဘာပြောလဲတပည့်တော်ကုသိုလ်လည်းမယုံဘူးအကုသိုလ်လည်းမယုံဒိဋ္ဌိမယုံမရှိတဲ့ငါပြောပြမယ် story တစ်ခုမဲလွန်လည်းပြီးသောဘဝတစ်ခုယသိဖြစ်ဘူးယသိဖြစ်တဲ့ဘဝ
မင်းနေတဲ့နေရာပတ်ဝန်းကျင်ကအကုန်လုံး6သွေးနေတဲ့တောရိုင်းကြီးဒေသသက်ကန္တာရစံလေးတစ်ခုရှိတဲ့အိုအေးစိတ်အဲ့ဒီတာသစ်ပင်လေးတွေစိုက်နေတယ်မင်းအဲ့ဒီမှာနေတာလှဲတွေတခါလဲ900 1000လောက်ဖြတ်မောင်းတယ်ရေပြတ်ပြီးတော့နွားတွေသေလူတွေသေတော့မလို့ဖြစ်တာအဲ့ဒီခြုံတော်လေးတွေကမင်းထွက်လာလူနဲ့နွားသနာလို့ဆိုပြီးတော့ပယ်လေတွေကနေမြောင်းဖောက်တာဒေသမှာသက်ကန္တာရမှာရေမြောင်းဖောက်ပြီးတော့လူတွေနဲ့နွားတွေကိုရေမင်းရေတိုက်ခဲ့ဘူးတယ်ကွာအဲ့ဒီရေလူတဲ့ကောင်းမှုကြောင့်မင်းတလောက်သိရှိပြီးတော့တကိုးထွားပြီးတော့ကိုရောင်တောက်တာမင်းအတိတ်ကိုပြန်ကြည့်စမ်းမင်းကြည့်နိုင်တဲ့ဘိညာဉ်ရှိတယ်ပြန်ကြည့်တော့အဲ့ဒါသွားတွေ့တယ်ဗျာဘကတကိုးကြည့်တာဘာကြောင့်လဲရေလှူလို့အဲ့ဒါကြောင့်ကိနရေလူကြကတ္တမိန်မကိုက်ထုတ်ဖြာထိတ်ဆုံးနာမှာပရိဒ္ဓတိတည်ရမယ်ရေလူရေလူလဲလူထိတ်တန်နဲ့လဲနတ်ထိတ်တန်ပြမလဲပြမထိတ်တန်မှာရောက်ကေနရေလူကြောင့်ကတ္တယံချမ်းသာမယ်စိစေဥစ္စာတိုးပွားမယ်ဂုဏ်သိက္ခာတိုးတက်မယ်ဩဇာအာဏာထက်မြက်မယ်အဲ့ဒီအကျိုး3မျိုး3မျိုး4မျိုးကိုဝိနတိရမယ်လို့ဝါရဏစရိယာရှိကဆရာဟောင်းတို့သည်အာဟုကထင်တိကောင်းစွာမသွေမိတ်ဆွေတော်မူခဲ့ကြလေကောင်းသတည်းအဲ့ဒါလောကကြီးတစ်ခုလုံးမှာမိဟောင်းဟောင်းတောက်ဆင်းရမယ်ဆိုလို့ရှိရင်လည်းပဲစိတ်ပဲဘာစိတ်လဲဒေါသစိတ်ဘာစိတ်လဲဒေါသစိတ်နဲ့ပန်ဆင်းရင်တကွာလုံးမိဟောင်းဟောင်းတောက်ကြမယ်သို့မဟုတ်လက်နဲ့ဒီပေါ်လာမယ်သတ်ကြယခုလိုမေတ္တာစိတ်နဲ့သာကဘာကြီးကိုဖန်ဆင်းကြမယ်ဆိုလို့ရှိရင်ဘာဖြစ်လဲအိချမ်းတဲ့ကဘာကြီးဒီလိုဖြစ်လာမယ်ဒီလိုမဟုတ်လားမကြီးကိုက်ချက်ကြီးသဖွယ်ပဲဒီစိတ်ကအမြဲတမ်းရေးနေသို့တော်ဓာတ်သံမြင်နိုင်ခဲ့တဲ့သူနိဗ္ဗုဒ္ဓလွန်လွန်သိမ်မွေ့တယ်ယထာကာမနိဗ္ဗာတိနာရောက်ခြင်းရာရောက်သွားနိုင်တယ်တဏ္ဍာရိသထိုသောသဘောရှိတဲ့စိတ်တန်စိတ်ကိုမေဓာဝီပညာရှိသည်ရခိယာထစောင့်ရှောက်တော်မူကြကုန်ရာ၏ဉာဏ်ရှိတဲ့ပုဂ္ဂိုလ်တဲ့စိတ်ကိုစောင့်ကြဘာနဲ့စောင့်လဲတတိယတတိဖြင့်ရခိယာတစောင့်ရှောက်တော်မူကြကုန်ရာ၏ပရိသတ်ရဲ့စိတ်ကိုဘာနဲ့စောင့်မယ်အလုံးပြောဘာနဲ့စောင့်မယ်ခြေခြေပြောဘာနဲ့စောင့်မယ်တတိနဲ့စောင့်မယ်နွားနှာခေါင်းကျိုးမရှိအဲ့ဒီနွားထင်းရခဲ့ချမ်းတကချမ်းအကုန်စားလေရဲရတဲ့အကုန်သွားထိမ့်မရှိကိုမရှိအဲ့ဒါနောက်ကနေတင်းလိုက်ဒီနွားဖမ်းပြီးတော့နှာခေါင်းကျိုးလဲထုတ်လိုက်ရောဒီနွားထိန်းလို့ကြောင်းလို့မကောင်းဘူးလားတတိလွတ်ရင်နှာခေါင်းကျိုးမပါတဲ့နွားနဲ့တူအဲ့ဒါကြောင့်စိတ်တစိတ်ကိုတတိယတတိပြရေခိညာထာစောင့်ရှောက်တော်မူကြကုန်ရာ၏ဂေါတံလုံးလုံးချောချောင်းစောင့်ရှောက်ထားတဲ့စိတ်တန်စိတ်သည်ဒုက္ခဝဟံချမ်းသာဒုက္ခကိုဆောင်ရွက်မယ်အဲဒီလောသတ္တလူတတ်တို့ဆရာဘုရားရှိခိုးတော်မြတ်သည်စေတဝနေစေတောကိုရွှေကျောင်းတိုက်တော်မှာဝိဟရံတော်နေတော့ငါသတ္တိဘိက္ခု60သောယဟန်တော်ကိုတေသေတိကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်းယန္တော်60ဝါဇုဥမြတ်စွာဘုရားတန်တရားတောင်းမြတ်စွာဘုရားကတလုံးနဲ့ပြလိုက်တယ်တတိယာစိတ်တံရခေထမေဓာဝီဒါပဲတတိယတတိဖြင့်မေဓာဝီပညာရှိသည့်စိတ်တန်စိတ်ကိုရခေထ
Sanjayai, as a wise man, Yashira Bogoreha, well guard the mind with the mindfulness, say go the dinner south. Gora Chause, the Yada Gavada Yubiro. Sero Jodega Trebiro, Dojong Sha. Mashale? Tavadi Mune Manimu with the Nia. Che Miauni, Kanchoni, Yi Miauni, Ne Seri, Ne Yoidia. Yaudware, Raina Mega, Madika Yoa. Oyare? Madika Sara Yi Miauno Dibia. Valego Mazia Ji Sautare. Evaluga Ame Emilo Koyala de Boyi Dia. Evaluga Chilon Ame Kor. Ayashimiana, Limiana, Lala the Mia. Yahan, Bamane, Duda, Dilation of Machidebu, Bekuni, Sadhu Parabai, a Konglong, a Lubir. Nagarabacha Seri Yava. Waya Bida Shemiano Bejaja Male, Yatabadu Gatana Gamedama. Kamada Atobo Chandare Ayaku Dojame. Shemiano Belu Aya Chandare Tendele. Madiga Mada Waya Be. Udu Dabaya Piyan Chandare. Awada Dabaya Piyan Chandare. Bozana Dabaya Piyan Chandare. Tele Bogala Dabaya Piyan Le Chandare. Dabaya Leba. Yadiodu Nadia Nino in the count. Shakabe Bozin Lebehela, Sempi Meshalom, Apollo, Yada Yame, Yekayame, Mokayame, Maloyabu, Nebu Malomu, Boya Malomu, Sam Malongabu. Boydo Rachama, no? Moscow. Shedigo Deni. Facebook de Majile, Baya Bilulu Bini. Boydo Bianagate. Maina Snago, Kani. Plus 2 ne 1 machine, Nyaja. Ara Lodbari go Turu Tereji with baby, Piadevo Tabike. Now the lad will also need to be in the bill of chap. Might not say Yaubabi, if you travel the color. The Ato Yibuido Breda, Elon Ayamalu, no? Abrica Delo, Nepu, with a Yamiro down in Lemalu. Era Bacole, Utu Tapaya. The Nilo Shankantema, only the Zonla Yamesu Level. Era Babiele, Bozana Dabaya, Udu Dabaya, Niatange Babiele. Le Mo Loame, Feche Yen Le Nebu Muekinda Gakweneame, Sau Kongo, Dadaya Kali, Awada Dabaya. Mira Eri Vangarine, Eri Yuane Dea. Jandagari Jamboji, Sondagari Jamboji, Babiamle, Tere Sasa Chije King and Yin Shia. Anything I change in level Yin City Loloshia, Bakole, Ogala, Dabaya. Ubadike Madiga Mada Ubadiga Mayangaru de Ready. Dabaya Dana Gamedama, Dabaya Liva Pidenia Gudoja Melo. And as I shall hear the Chama Dojava, Neguson like Mesombo baby do Mananiva Madiga Madaga. Nagaradiga South needed. Brother G called me the Deyalo, Golo, Siwe called Nozore. Nanga Bachau said, Thawadiga Juala. Any got a shot at the young Atomolo, do a queen gown me.
အဲ့ဒါတပန်းနေနော်သိရွယ်မိုးနဲ့ဝါးကြောင်းလေးတွေဆောက်ကြရအောင်လူအုပ်စုခွဲပြီးတော့အဲ့ဒါ10ပါး10ယောက်တစ်ကြောင်း10ယောက်တစ်ကြောင်းပေါ့သဘောအဖြစ်ကျောင်း60ဆောက်ကြဟေဘယ်သူတိုက်တွန်းလဲမာတိကမာတာအလိုပြောသားအဲ့တော့ဘွားကြီးမျိုးတွေအဲ့ဒီလိုအမျိုးသမီးမျိုးတွေနေရာတကမလိုဘူးလားဒါပဲသိရှားတယ်မာတိကမာတာလို့အမျိုးသမီးပြာကြီးပြာရမာတာတွေတော့တော်ပေါ်နော်အဲ့ဒါတရားလုံးဩဇာကြောင်းတော့ယောက်ျားတွေဝိုင်းကြောင်းဆောက်လမ်းဖောက်ရေတွင်တူအလဲကောင်းဓမ္မယောက်ဆောက်နေခြင်းပြီးကြောင်း60ဆောက်ပြီးတော့ရဲ့နေရာခင်းပြီးသံဃာတော်တွေကျောင်းပေါ်တွေကျောင်းရည်စိတ်ချဟာဆင်ပြေလိုက်တဲ့သံဃာတော်တွေသဗ္ဗာယဘာသဗ္ဗာယလဲဆိုရင်အာဝါဒသဗ္ဗာယရတော့ပြီးတော့ဘွားကြီးမာရိကမတာကလျှောက်တယ်မနေ့ပြေကမနေ့ခင်အာယုံချင်းလင်းတဲ့အခါပြီးတော့မာရိကရွာအလဲကောင်ဆွမ်းလောင်းเสียကြွတော်မူကြပါဗျာဆွမ်းဖိတ်သွားပြီးတော့လျှောက်သေးတယ်ဥပုံနေတပည့်တော်တို့ကြောင်းတက်လာဥပုံဆောင်တရားနာမရသေးမနေ့ကဆွမ်းလောင်းเสียကတန်းစီလို့အမျိုးသမီးတွေဆွမ်းလောင်းကြတာသံဃာတော်ပါ60တန်းစီလို့ကြွဥပ္ပဒေရောက်တော့မာတိကမာတာနဲ့ဆွမ်းလောင်းတဲ့အမျိုးသမီးအဖွဲ့ကျောင်းဆောက်တဲ့အမျိုးသားအဖွဲ့ကျောင်းပေါ်တဲ့ဥပုသ်ဆောက်ပြီးတော့တရားနာတရားဟောရပွဲပြီးတော့မာတိကမာတာတေကမကြီးကမေးတယ်တရားအာထုတ်ဆိုတာယောက်ျားတွေပဲအာထုတ်လို့ရသလားတပည့်တော်တို့မိန်းမတွေကအာထုတ်ရင်မဖြစ်ဘူးလားတေကမကြီးတရားဆိုတာရေးလို့ပဲတဲ့တရားဆိုတာဘာနဲ့တူဘယ်တည်းပြီဘယ်ကုမ္ပဏီကထုတ်တဲ့ရေပဲဖြစ်ဖြစ်ဘသူပဲသောက်ပရိသတ်ရေအေးချမ်းတယ်မို့လားအဲ့ဒါပဲဓမ္မလွတ်လိုက်ကြီးဝါဒရေလိုပဲကလားထုတ်တဲ့ရေဗမာသောက်ဗမာထုတ်တဲ့ရေကလားသောက်ကလားထုတ်တဲ့ရေအင်္ဂလိပ်သောက်တရုတ်ထုတ်တဲ့ရေအမေရိကန်သောက်ဘာထူးလဲအေးချမ်းတာချင်းအကုန်လုံးအတူတူပဲတန်ရှင်းတာချင်းလည်းအတူတူပဲတရားဘာနဲ့တူလဲရေနဲ့တူမာတိကမာတာအတက်သွားတယ်အဲ့ဒါဆိုရင်တပည့်တော်တို့မိမတွေတရားအထုတ်ဖို့နီးလေးနည်းနည်းဟောပေးပါဆိုတော့အဲ့ဒီမှာမထေရကြီးကဥပုသ်နေ့တရားပွဲမှာဟောပေးလိုက်တယ်ကေသာလောမအဋ္ဌိဣမသမိတ်ကာမေကေသာလောမနာဂတန္တာတသောဣမသမိတ်ကာယေတွင်ပဝန်းခြင်းဒါပါတော့သိရှိလျားနေမယ်ခန္ဓာကိုယ်ကို32ပုံပုံပြီးတော့ရှုခန္ဓာကိုယ်ကိုဘယ်နှပုံလဲဒီမှာကြောင်းလို့ခေါ်တယ်။ဘာဖြစ်လို့လဲသံဃာတွေနေတာကိုအကယ်၍ဒီဥစ္စာဒီအဆောက်အဦပေါ်မှာယောက်ျားမိန်းမဇနီးခင်မောကလေးတွေသားတွေသမီးတွေနေတော့ဘာဖြစ်သွားအိမ်ဖြစ်သွားတယ်အဲ့ဒါမှမဟုတ်ပဲနဲ့ဘယင်နဲ့ဘယင်မကြီးတက်နေတော့ဘာခေါ်ခြင်းလဲမဲဂရမ်ဘယ်လစ်တဲ့လှုပ်လာတယ်ဂရမ်ဘယ်လစ်ပဲခေါ်ကျောင်းပဲခေါ်အိမ်ပဲခေါ်အယုတ်ဆအစုံအိမ်သာပဲခေါ်ကျင်တာခေါ်သစ်သားရဲ့တန်ချောင်းရဲ့အုတ်ခဲရဲ့ဒါပဲမဟုတ်လားပုံစံနဲ့ဒီဇိုင်းတွေအမျိုးမျိုးပြောင်းလို့နာမည်အမျိုးမျိုးဖြစ်တာနော်ဗမာခေါ်တရုတ်ခေါ်ကလားခေါ်နတ်ခေါ်အင်္ဂလိပ်ခေါ်ဘလူးခေါ်ခွေးခေါ်ကျင်တာခေါ်စိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့ဒါပဲမဟုတ်လားဒါပဲအဲ့ဒါကြောင့်အင်ကြီးတစ်လုံးကိုဖြိုချရင်ကြောက်ဥက္ခဲသစ္စာတန်ချောင်းရအဲ့ဒါလိုပဲလူခန္ဓာကိုယ်ကိုအ ਨੇ ဆုံးဖြိုကြည့်ရင်ဘာရစိတ်စေတသိက်ရုပ်ရခံများများလေးဖြိုချလိုက်
ခန္ဓာ၅ပါးရအာယရဏနဲ့ဖြိုလိုက်ရင်ဘယ်နှပါးရမလဲ12ပါးရကောဋ္ဌသနဲ့ဖြိုလိုက်တော့ဘယ်လောက်ရ32ပါးရတယ်နော်ဖြိုချအဲ့လိုဖြိုလဲချလိုက်ရောနန်းတော်ကြီးလည်းရှိတော့ကျောင်းလည်းမရှိတော့ဘူးအိမ်လည်းမရှိတော့ငါကျောင်းငါအိမ်ငါနန်းတော်ဆိုတဲ့အမှတ်တင်ညာတွေအကုန်လုံးဘာဖြစ်လဲဖြောက်သွားအတ္တတင်ညာပျောက်ဖို့ရန်ခန္ဓာကိုဖြိုကြည့်ရပြန်ပြောမယ်အတ္တတင်ညာကိုဖြောက်ဖို့ရန်ခန္ဓာကိုယ်ကိုဖြိုကြည့်ရခန္ဓာကိုယ်ကိုပြုတ်အောင်မကြည့်နိုင်သေးရင်အနတ္တမထင်ဘူးတဲ့နော်ဓမ္မကြီး32ခုတာသဖြိုကြည့်32ပုံပုံပြီးတဲ့ဥစ္စာကို4ပုံနဲ့ထပ်ထဲဓာတ်4ပါအဲ့ဒါသင်ပေးလိုက်တာဗျာဝါလေလောက်ရောက်ရောကျောင်းကဘုံကြီးပါ60ဘာမှမဖြစ်ဘူးမာတိကမာတာချက်ပြုတ်ကျွေးတဲ့သွန်းတာစားနေတော့သူဆောက်ပေးတဲ့ကျောင်းသားနေနေတာဘုန်းကြီး60ဝါလေလောက်ရောက်တော့ဘာတရားထုမှမရဘူးမာတိကမာတာဒကမကြီးကအနာဂံဖြစ်ပြီးတော့အဘိညာဉ်ရသွားတယ်ဩဆရာကြီးကျောင်းပါကြီးကအနာဂံဖြစ်အဘိညာဉ်ရအဘိညာဉ်လေးရရောကျောင်းလှမ်းကြည့်တယ်ငါကျောင်းသတင်းသုံးတဲ့ငါသားတော်ပါ60တရားတွေပဲဆဲရောက်ပဲဆဲပေါက်ကြပြီလဲကြည့်လိုက်တော့တပါးမှသမာဓိတောင်မဖြစ်ဘူးအဲ့ဒီမှာဓမ္မကြီးထိတ်လန့်သွားဩသူတို့သင်ပေးတဲ့တရားအားထုတ်လို့ငါတော့အနာဂံဒီအဘိညာဉ်ရသူတို့ဘာမှမဖြစ်ကြဘူးဘာတွေအခက်အခဲတွေ့နေသလဲလို့ဆိုတော့သမာဓိထူထောင်လို့မရဘူး။ဘာကြောင့်သမာဓိပြည့်နေတာလဲမေးလိုက်တော့ခန္ဓာကိုယ်မှာဓာတ်၄ပါးဟန်ချက်မညီဘူး။ဓာတ်၄ပါးဖောက်ပြန်အပူလွန်ခဲ့တယ်တချို့အေးလွန်ခဲ့တယ်တချို့ကခြေထောက်တွေတခါတည်းတုတ်ခဲနေတယ်တချို့ကလည်းလီရီထတချို့ကလည်းသွေးတိုးပေါ့လေးခက်လို့ပြောတော့တချို့ကလည်းစီးတွေသွားလို့မရဘူးတချို့ကလည်းစီးတွေချိုးနေတယ်ပေါ့အဲ့ဓာတွေကိုယ်တော်တွေမှာယောဂတွေဖြစ်နေတာသူသွားတွေ့တယ်ဘယ်သူတွေ့တာလဲကျောင်းမှာဆောင်းမကတွေ့တယ်ဟာငါသားတို့တွေဒုက္ခဖြစ်နေကြတယ်ဘယ်နဲ့ကြောင့်ဒီလိုသမာဓိပြည့်လောက်အောင်ယောဂနှိမ့်ဆက်တာလဲကြည့်လိုက်တော့ဘောဇနာတပ္ပါယမဖြစ်လို့တဲ့ပြောဟဲ့ဘာမဖြစ်တာတန်ခါပါ60ရွာလေတပါးယုံမှာဘုံစွန်းလောင်းစဉ်းစားကြည့်လေဘုန်းကြီးတို့ပြိဿလည်းဘုံစွန်းအမြဲတမ်းလောင်းနေတာပဲမဟုတ်လားဒီတစ်ပတ်တော့ဝက်သားနဲ့အာလူဟေအဲ့ဒီတဲ့သရေပြားမယံပြားလေးတွေထည့်လိုက်မယ်ချင်းစုပ်စုပ်ကလေးစားရအောင်ပြီးတော့မှဟိုဘက်ကငရုတ်သီးကြော်တော်ပြီဘယ်နှပါးကြွကြွဒီဟင်းပဲမဟုတ်လားရှိကြိုနဲ့သွေးတိုးနဲ့နှလုံးရောဂါဘုန်းကြီးကအဲ့ဒီဝက်သားစားလို့ဖြစ်ပါအေးရှိဘူးယောဂဖြစ်နေတဲ့ဘုန်းကြီးကငရုတ်သီးကြော်စားလို့ဖြစ်ပါမနေ့ပြင်ကကြရင်တော့ဘူးသီးနဲ့ဝက်သားလာပြန်ပြီအလူနဲ့ရောပြီးတော့ဘူးသီးနဲ့ရောဘူးသီးကလည်းအရေးကြီးပဲမဟုတ်လားအဲ့တော့ခြေတော်တွေတုတ်ခိုင်းပြီးတော့အာဘောဓလွန်ကဲပြီးတော့ခြေတော်တွေတုတ်ဆွဲနေတဲ့ပုဂ္ဂိုလ်ကလည်းဘူးသီးကြောက်ဖြုံသီးစားမှတဲချောက်နောက်တရကျတော့ပဲနာဟေးဆိုတော့ဘာ60လို့ပဲနာကြီးစားရတယ်လေပွားတဲ့ဘုန်းကြီးကဒုက္ခရောက်ပြန်ဘုံစွန်းရဲ့ပြဿနာနော်အဲ့ဒါဓမ္မကြီးပါဠိကမန္တကညကြတော့ညတိုင်းပဲတညတည်းမဟုတ်ဘယ်ကိုယ်တော်မှာဘာယောဂရှိလဲအိမ်ကနေအဘိညာဉ်နဲ့ကြည်တာတစ်ပါးကစီးချိုတစ်ပါးကသွေးတို့တစ်ပါးကနှလုံးတ
Tabaga chinete, tabaga chonete, tabaga sanemetebu. About Chelsea go, Nyada, so much check, Engani, Banejira. Tell him also Mira Mahu, Tumadu Benin, the Virgin sit. Sibira, do ya, Bamira, Hen, a mule, one, send you, send them you, sell you, send I'm you, Eluche. Chambira, Henego, go, look, Wajiri, Saloniri, see, Bira Chata. Song or a loud like Biroma. Eddie Hingwajiri, send them you, Jetara. Quite like Kabiro, go net dome, hen, then dome, hengo, go Kabiro, Tedwajava, Salonia Kabida. Any doma go already by Yadwara, Babaya Bosin Yadwara, Ya. Manga, a check, a lego, Gangon Thira, Badule Jajabia Yaibia Madari Madira. Manga Chanda on Lojuera, Madika Mata. Any no Magurashimedi, Yongari Bari, Madedo Vene, Chamairi Bari, Kaundwad. Umanyani is of Pyoyi Kame. Digani Majib Yoyi so. My Chauselum Majib Yoyi Bila Yen. When shall a Guru Jara Dukam of Yubla? Eh. Majibioye, Sibioye, Oshibioye, Biozo Biobiro, Nagado, Dunet Doya Lee, you Piro Pompija. Bozara Damaya, Yara Jingasa, Chamaye Combido, Tamadi Debiro. One let show your Tangara Bachause, Aloyana Pit. Pure light, they are alone of your late. Hoye Bashao said, what in the land go yada, watch your alum bapit, Yana pit. Tangara Shimediga, they are alone with that book, Solonzia Matea Ho. Yangesa Bijabi. The Mayi Boyido da Daweti Pianome, Pian Doja. You are got 20 label, Nogani, Vidapo. Any other than I already do, you are not a Juala in Gama, look, merely be the giant, the Johnny Chaucer. Brave thy Ponde, Pony Piadwa. Gora Chaucer, the Wetty Pian Yaw, Yasabiana Dui. Yasabiaga Chedaru, Bayaga Pianlada, Le, Bello Biom. Yo, Bayaga Pianlada, Le. Don't go up Yalara. Casey, bake away. Kamania Yabania Yahando Belule, Nigam Jamashia. Bake away, Yanda Jenda, Dome, they know the Residata make me Eri Madiga Yuama. Paindegi Nabi Na Kilamata. Swan Guampiela, Mabima Banchanyam, Dada, Shijaela. No says the Gapia made it. Chanda late Habia Sofia. Below down Belu Chanda. Nya, the Gavian, the Vito Loga, the Maripie. Yat Heloga Maya, we shot a Goroga shot with the de Gorogate. Shijo de Gorogate. Hello, Pianedo. Maneja, Bello Henley Saya, Bello Adili Saya, Bello Joyeli Tavai, Kauma Be, say Tepo. Say Kure a time, Manette, Yare, Pia, Eriuaga, Bayuaga, down the Gomiala. And I'm yes, I'll be a shop. Saying it down, Lura Gonyare, you are. Madiga Mada, the other sea mana, they want long and not home. Amuse me, God's on you. And I had the Alaga Dugo, a may look Koja. And I got Shimongani, you are here. Madiga Mada do a boy.
သာသနာတော်ပြုစုဆောင်ရှောက်ပုံကိုချင်းမောကံဖွင့်ပြီးတော့သံဃာတော်60ကတပါးစီလျှောက်ကြတာကိုဘေးနာကသံဃာတော်တွေဝိုင်းပြီးတော့အများကြီးနှတ်ထောင်အဲ့ဒီတပါးသောကိုတော်ခန်းငယ်ငယ်သူကနားထောင်ရင်နဲ့ငါအဲ့ဒီရွာသွားခြင်းတာနောက်ဆက်စကားပြောပွဲကြီးပြီးသွားတော့ဘုရားဝင်လျှောက်တယ်မြတ်စွာဘုရားကြီးတပည့်တော်အဲ့ဒီရွာသွားမယ်ဘာသာလုံးမှလည်းစိတ်နဲ့တောင်းရင်လိုတာအကုန်ရတာအဲ့ဒီရွာဒါကြောင့်တပည့်တော်သွားတော့မယ်မြတ်စွာဘုရားကကြည့်လိုက်တော့သိပြီဒီကိုယ်တော်ဘယ်လိုကိုယ်တော်ဆိုတာသိတယ်နောက်သိတာတစ်ခုရှိသေးတယ်ဒီကိုယ်တော်ဒီရွာမှာယဟန္တာဖြစ်ကိုဖြစ်လိမ့်မယ်လို့လည်းသိတယ်ဒါပေမဲ့မြတ်စွာဘုရားကမှန်လိုက်တယ်သုဒ္ဓဓာတသုနိပုဏ္ဏံယထာကာမနိပါတိနံစိတ်တံရခိတမေဓာဝိစိတ်တံဂௌတံဒုက္ခဝဟံစိတ်တံစိတ်သည်သုဒ္ဓဓာတမြင်နိုင်ခဲ့ရှိတယ်မြင်ဖို့ရန်ခက်ခဲတယ်စိတ်တံစိတ်သည်သုနိပုဏ္ဏလွန်အလွန်သိမ်မွေ့တယ်ယတာကာမနိဗ္ဗာတိနံရောက်ရှင်ရရောက်သွားနိုင်တယ်မေရာဝေပညာရှင်သည်စိတ်တံစိတ်ကောတတိယတတိပြေရခိထဆောင်ရှောက်ရာဤဂௌတံလုံးလုံးချောင်းချောင်းဆောင်ရှောက်ထားသောစိတ်တံစိတ်သည်ဒုက္ခဝဟလူနနိဗ္ဗာန်သုံးတန်ကိုသံတတိဟောတိဖြစ်တယ်ရဲ့လို့သတ္တလူနတ်တို့ဆရာဘုရားရှင်သည်အဝါစာကရုဏာရှိထားမေတ္တာအပြင်ဟောကြားတော်မူလိုက်ပါပဲတည်းမင်းစိတ်ကမြောက်လို့လည်းဖြစ်နေလိမ့်မယ်နှခေါင်းကျိုးမရှိတဲ့နွားရိုင်းလို့လည်းဖြစ်နေလိမ့်မယ်စိတ်တော့မင်းသတိနဲ့ထိန်းတော့သွားပါဠိကရွာရောက်သွားပြီကိုယ်တော်လေးသွားလာမေးပြီးတော့တောချောင်းတန်းတက်သွားတယ်တောချောင်းရောက်တော့တန်ခါပြတ်သွားတာ2လ3လကြာတော့6သွေ့ပြီးတော့အမိုက်တရိုက်ဒီတဲ့သွားရည်အိုးတွေလည်းရေခမ်းမရှိဘူးအဲ့ဒါတဲ့ကျောင်းရှိကိုပြက်ကလေးထိုင်ပြီးတော့စဉ်းစားတယ်ကျောင်းမှာမာတိကမာတာကကျောင်းကဘုန်းကြီးလိုတာကိုလိုတဲ့စိတ်ကိုအိမ်ကနေသူသိတယ်အဲ့လိုပြောတယ်အဲ့ဒါငါစမ်းကြည့်အောင်သာဝတိကလာခဲ့ရတာခရီးကလည်းပန်းနွမ်းကလည်းနွမ်းကျောင်းတစ်ခုလုံးလည်းမိုက်ကြည့်ပဲသွားရိုးလည်းရေမရှိတကဘာကြီးပါဠိကမာတာရေဘုန်းကြီးရောက်နေပြီမဲ့သူကကြက်တယောက်တည်းပြောတာအိမ်ကလည်းကြည့်ပြီးတော့ဘွားရဲ့သိနေငါသားတော်တပါးရောက်လာပြန်ပြီဘာမှလို့ရှိသလဲကြည့်လိုက်တော့ကျောင်းမှာမက်တီရှုံနေတဲ့တပည့်စီလဲမဲ့လူတယောက်ပို့လိုက်ပါတပည့်စီတောင်မလဲခြင်းနဲ့ဘုန်းကြီးပြည့်တာရင်အိုလည်းခန်းနေတယ်အဲ့ဒါကြောင့်ရေခတ်ပေမဲ့လူတယောက်လွတ်လိုက်ပါရေလည်းမခတ်ချင်ဘူးစားကြောင်းလေးဆင်းသွားရတာအဲ့ဒါတက္ကမကြီးပါဠိကမာတာကသိပြီးတော့လူကြီးတယောက်လွတ်လိုက်တယ်ရေလည်းခတ်ပေးလိုက်သပည့်စီလည်းလဲလိုက်အိယာနေရာခင်းပေးဒါကြီးရောက်လာတပည့်စီလည်းတောက်ရီအိုရီဖြစ်ဘုန်းကြီးကသဘောကျရတာဟုတ်ပြီသိချမ်းသာတယ်လိုရာကုန်ရတယ်ရောစိတ်နဲ့တောင်းရုံပဲတယ်လီဖုန်းတောင်းဆက်ဖို့မလို့တောက်ရီလေးတောက်တန်တန်ရှင်းရှင်းလေးထိုင်ပြီးတော့နည်းနည်းလေးမိုးမလျှော့ခင်မှာသူစဉ်းစားပြန်တယ်အဝေးကြီးကုန်းချောင်းခရီးလာခဲ့ရတာဗိုက်စာရိတာကျောင်းမကြီးသလဲသိဖြော်ရည်လေးရတော့ရရင်ကောင်းပါပဲဒီကနေကျောင်းကနေလှုပ်အိမ်ကလည်းသိတယ်ပို့လိုက်တယ်သလဲသိဖြော်ရည်ရ
Hajabi Diwada they chanda Vidura saying it down your my telephone downstairs for Malo. John de Gabe Ayade will be a later, Taya, the Loma Amatobu, Erigo. Lobo, downson it. Mene Ayatado, Yena Banya Bedo, Time Bedo, Dombia. Yamayi Mariga Mada Boye Ayaga Tabi, Naneso, Yagu Polai. Yagu ne. Hen let the Kaleva, Polite. Yaguleta, Hen let the Kalesa. Ah, Sembieta. Egora said, do it. Nanga Chausele Dilo Chanda. Nale Chanda, our Golo Bini. Di Jauma. A bit Balaunia Shibile. Sala, no? Lola. Ayuega Belule, Ada Pudala, Medala, Ubri Yoga, Ladala, Ayoso the la, shout to it. Chamaya Ledini Mabe, you go to doing it. Era Gona Ilau Yauda, Goraba down in Army. Yama son of Gora, you be the John Tekizama, Lola, Piarom. So you be the Chantella. Era de Lautama, Lora de go, say ne baby. So you Chantella, Tau champion, no? The road Naya, Tanyos, Shilly me, so that a breed that you dali or Senata. And why you are going a bit bump you down and beat it up. So you are there like a sort of little. Nati Begaway and Namadege than Dare Anya Dibobo. Begaway and Onya Jidar and Namadege than Dare Asasha Mayala on Shilaya Zwado Bawat Nandarama Anya Dibobo, Swim Madosa Pudebogo, that Doyero Nati Mashibebu. Asa Mate Vandara de Quema di Luri di Daresani di Nabiamare Gono de Yone de Abianla. The Myomo, the Mew, no? Do it that Dosake Buddha Yibe. Bawa Polo Agono Babina, Biko Nyara, Alo Swimuri. Anamadega though, no? That's a beer hall. Baravaki don't you do anything that you had not teacher. And then you saw you a John de la Redigaji, so chat, go to late time shake Koro. Rolega Chizo don't cheat. Ah, you have them Jidu. The Mai, when you the cook may be your Meva. Do the bus say go, the Maji did the land. There ye may. Haga Anaga Benya, Ria Bogomola, Era Godomi. And then the Mai Babiol. Urvase Dile Bogori Dadana Mamia Shiva Revia. Do the Relubiola, Bio Aria Sura Mata. The gay Chetare Aria, the 2 years, they are do, the Roma Mabio. They be Bayade, they Biola, Mahopulo the Mat. Hori Jaudagi. These soundmen so John Omicha will be do it, no? Oida Breda example of Omicha will be do it, no? Me over Shui Oyi Twella. But I'm Yari a bit here. Elomia Yala, Shui O Gomo Yabi, the day one load, Nachanega, Twitter, Shui O Halo, but do Biomale. Puerta. Taunai, Badizi in a Puerta di Lomola. Logi Yerana Jaro, Puerta, Logo Yerana Jaro, Niaraga Shaupio, Beto Male, no? Shui O Gedo, Tufea, Logo Dra, they are.
သိတဲ့လူတွေအများကြီးရှိပါတယ်တဲ့တကဘာကြီးသိလားမသိလားမေးတာသူများမေးတာမဟုတ်ဘူးပလိတ်စစ်တယ်လို့စစ်တယ်ဘုန်းကြီးအဲ့တော့ဒကမာကြီးကသိရင်ဒီလိုပဲလှုပ်တာပဲပြောချတယ်ဟာငါဒီကြောက်ဆက်နေလို့မဖြစ်တော့ဘူးဘုန်းကြီးကြောက်သွားပြီဘာဖြစ်လို့ကြောက်သွားသူကပုထုဇဉ်ကျောင်းမကဗါတယ်လေအနာဂံဆိုတော့ကာမရာဂရှိသေးလားမရှိဘူးဒေါသလည်းမရှိဘူးပုထုဇဉ်ကာမရာဂရှိတဲ့ကိုယ်တော်ကကာမဝိတ္တတိကြံနေတော့အနာဂတ်ကျောင်းမှသိသွားရင်ရှက်เสียကြီးမနေဘူးလားတော်ပြီစောစားလည်းပြီးရောတကွာကြီးပြန်တော့မယ်ဆိုဇေဝတစေတုံးပြန်သွားဒီမကြီးကနောက်ကကြည့်ပြီးတော့ငါသားတော်ငါကသူတော်ဘာစိတ်သိတယ်ဆိုတော့အရေးရောင်လေးပြောလိုက်တာနဲ့ကြောက်လို့ထွက်ပြေးသွားပြီစားတဲ့တော့မပါဘူးဘုန်းကြီးထင်တာပြန်လာရင်တော့ကောင်းမှာပဲလို့တွေးနေလိမ့်ဘဝဟောင်းကတန်ရောစိတ်ရှိတယ်မြတ်စွာဘုရားနဲ့သွားလဲတွေ့လိုက်ရောမြတ်စွာဘုရားကဟေးမင်းဘယ်ကပြန်လာလဲမာတိကရွာကပြန်လာတယ်ပြန်လာတာမဟုတ်ဘူးထွက်ပြေးလာဘာဖြစ်လို့ပြန်လာလဲအမလေးမနေရဘူးဘုရားအကြောင်းမကတပိတော်ဆက်အေကနေအကုန်သိနေတာကာမဝိတ္တဉာဏ်တွေတော့မြတ်သိသွားရင်စိတ်เสียကြီးဒါကြောင့်ပြန်ခဲ့ဒါကြောင့်မင်းငါပြောလိုက်တယ်မို့လားစိတ်ကိုမင်းနှာခေါင်းကျိုးထိုးသုဒ္ဓတသံသင်ပေးလိုက်ကိုရောမြတ်စွာဘုရားကဘာပြောလဲဒုနေကသလဟုနောယထာကာမနိပါတိနောစိတ်တသဓမ္မဒောသတုစိတ်တံဒန္တံဒုက္ခဝဟံဘေကောခြေသားယဟဒုနေကသနှိမ်နှင်းဖို့ရာခက်ခဲလှစွာသောလဟုနောလင်းမြန်စွာသောဒေါနေကသလူနောယတ္တကာမနိပါတိနောကြခြင်းဟာကြရောက်ခြင်းရာရောက်သောနိုင်သောစိတ်တတစိတ်ကိုဓမ္မထောက်ရင်ကြီးအောင်ဆုံးမနိုင်ရင်သာဓုချမ်းသာမယ်။နှရဲတကောင်လိုဖြစ်နေတဲ့စိတ်မြောက်လိုဖြစ်နေတဲ့စိတ်ကိုဆုံးမမှမင်းချမ်းသာလိမ့်မယ်နော်။ဓာတံရင်ကြီးအောင်ဆုံးမထားပြီးတဲ့စိတ်တံစိတ်သည်ဒုက္ခဝဟလူနာနိဗ္ဗာန်သုံးတန်ကိုဆောင်ရွက်နိုင်သည်ဟောတိဖြစ်တယ်စိတ်ကိုယဉ်ကျေးအောင်ဆုံးမနိုင်မှမင်းချမ်းသာလိမ့်မယ်။သာစိတ်ကိုတတိနဲ့ထိတ်ခြေတော်မှလည်းမနေနဲ့ဘေးရွာဘေးကျောင်းမှလည်းမသွားနဲ့အဲ့ဒီရွာပြန်သွားရသော်ဘုရားကအဲ့ဒီရွာပဲပြန်လို့လွတ်လိုက်တော့ဟိုကိုယ်တော်ကငါတော့ထောင်နဲ့ပိုးတာနဲ့တူတူပဲပေါ့ဘုရားမိန်တော်ပြန်ဆိုတော့လေအဲ့ဒီရွာပြန်သွားတယ်။ကျမကြီးမာတိကမာတာသိနေပြီ။ဩငါသားတော့ပြန်လာပြီကိုရသော်ဘုရားမိန်တော်နဲ့ပြန်လာခဲ့တာ။ကျောင်းပေါ်တက်ပြီးတော့တပည့်စီကိုယ့်အကိုလှဲတယ်မတောင်းတော့ဘူး။သောက်ရည်အိုကိုယ့်အကိုရည်ဖြစ်တယ်အိယာကိုယ့်အကိုခင်းတယ်။ဖြော်ရည်လည်းမတောင်းတော့ဘူးရေသောက်ပြီးတော့တညလုံးတရားထိုင်ဒုတိယခေါက်လာတော့တညလုံးဘာလုပ်ပြီလဲတရားထိုင်ရတဲ့နီးလွယ်လွယ်လေးပဲဒီမှာဘုရားပေးထားတာစိတ်ကိုပါနဲ့ထိတ်တတိနဲ့ထိတ်စိတ်ကိုတတိနဲ့စောင့်ကြည့်ပေါ့ဗရာဂံဝစိတ်တံသရာဂံစိတ်တံတိပဇာနာတိရာဂဖြစ်ရင်တတိနဲ့လိုက်ထိတ်သဒေါသဝစိတ်တံသဒေါသစိတ်တတိပဇာနာတိဒေါသဖြစ်ရင်တတိနဲ့လိုက်ထိတ်စိတ်တ ानु ပဒနာနော်စိတ်ကိုဗာနဲ့လိုက်ဖမ်းတတိနဲ့လိုက်ဖမ်းအဲ့ဒါအလုံးလုံးတာဗျာညသကောင်းကျော်မှာအဘိညာဉ်6ပါးပရိသမ္မိဒဉာဏ်4ပါးရပြီးတော့အဲ့ဒီကိုတော့ယဟန္တာဖြစ်တယ်ပြီးသွားတယ်ဘာမှမတောင်းတော့မြတ်စွာဘုရားစိတ်ဆုံးပါတယ်တတိယစိတ်တံရဲခိထပေါ့ဗျာဒါလေးပေးဒီကမ္မထံပေး
Yana Pizwa, Ega de Wayere Giri de Cataro, Yana Pibi Pioneta. The Gororo di Yaga Babia on Nongaro, Shoutama Pieme, Yana Guaya Ambo. Ega de Wayiga Edilo Tree. Yana Pibi de Jambonica le Bejini Maria Cognata, Ega de Wayi Lanchi. Jama, Yama, Soma. Be se ma shi de le eri jama tu ti la be se ma yauk ne le matika mata ka anaga so ro yana phit pho tassint jan thei de mo la eri ma Dhamma yi yana phit pho tassint jan thei de no Taya a thau a Dhamma yi ye bhawa Tu ye bawa. Era ega jawba ji. Dhamma yi ana phit aung a thau ya me lo so lai de achain. Shin Phaya Kamathan pi ro mu ba. Sara Kamathan ka ba be pi ma le Phaya tu pi lai ta ka le Tati ya Saitan Rakhetha da be mo la. Sai ko tati ne lai ji pho da be mo la. Era be tu le pi lai ta. Matika Mata Dagama ji le ba phit twa le Yana phit twa Era Yana phit pi de Matika Mata Dagama ji ko di Dagama ji ne nga ne Belo mya dosa khe de le soda di ko ro ka Parasitta Wizanana Abhinye Puppe Niwata Nodri Abhinye Edi Abhinye Nama 3 cha Nauk chaung ni pyan chi la Yan chi da lon le pi tho 99 bhawa taung ka tu ro 2 yauk atu takwa te ain the ma ni khai ja da de yin chi aung pyo da no Dhamma ji ka yuk ka le chaw de ayue ka le be tin de Pyasiဥစ္စာka le paw de Tu ne ta nya ni da tachai yaukcha de ka tu ko wai le aung chait do Yaukcha tayauk ne Dhamma ji phok pya do tu yaukcha yin ko Tap pit. Era pyan twi pi ro ko ra ka ha Dhamma ji 99 ခုမြောက်သောဘဝမှာငါတတ်ခဲ့အလွန်ကြီးလေးတဲ့အကုသိုလ်အမှုကြီးကိုသူပြုခဲ့တာပဲစိတ်နဲ့အပြစ်တင်မိအဲ့ဒါအိမ်ကနေ Dhamma ji ကဘာပြန်ပြောလဲဆိုတော့အရှင်ဘုရား99ဘဝတုန်းကတပည့်တော်ကအရှင်ဘုရားရဲ့ဉာဏ်သူမှန်တယ်အဲ့ဒါတွေမရှိပါနဲ့ဘဝတရားအထိကြည့်လိုက်စမ်းပါဦးစိတ်နဲ့လုံးနေကြတာနော်သူတို့နှစ်ယောက်ဘဝတရားအထိလှမ်းလဲကြည့်လိုက်ရောအဲ့ဒီဘဝတွေကတော့တခြားယောက်ျားတွေကသူ့ကိုသတ်မလို့လှုပ်တာကိုDhamma jiကကယ်ခဲ့တာဟာငါရဲ့သက်သခင်ကျေးဇူးရှင်ပဲဘယ်ဘဝမှာဘဝတရားမှာနော်အဲ့ဒါတွေပြန်တွေးပြီးတော့ကျောင်းကနေဘုန်းကြီးကDhamma jiကိုတရားပေးပြီးတော့မေတ္တာပို့အလုံးဘာဖြစ်သွားလဲငြိမ်းချမ်းသွားကြကိုရရှင်မြတ်ရဲ့ဝိတ္တဝိသရာတွေလည်းအကုန်ကြီးတော့တညလုံးကောင်းကောင်းကြီးချစ်ဆက်လို့ပြောမနဲ့ကြားတဲ့Dhamma jiကဆွမ်းအုပ်တဲ့ကျောင်းတက်လာတဲ့အာယုံစွန်းလာကတ်စဉ်းစားကြည့်လိုက်ယဟန်Dhamma ji ဆွမ်းကတ်တာကိုယဟန္တာဘုန်းကြီးဘာဖြစ်လဲဖုံးပေးအဲဒီဆွမ်းကထူးခြားမနေဘူးလားယဟန်Dhamma ji တယောက်ရဲ့ဆွမ်းကိုယဟန္တာဘုန်းကြီးဖုံးပေးခေါ်ရင်တော့ကတော့ပုထုဇဉ်Dhamma ji ကတ်တဲ့ဆွမ်းကိုပုထုဇဉ်ကိုတော့60ဖုံးပေးတယ်နောက်အနာဂတ်ကတ်တဲ့ဆွမ်းကိုယဟန္တာ60ဖုံးပေးသွားတယ်ခုတော့ယဟန္တာမကြီးကဆွမ်းပြင်ပြီးတော့မနဲ့စောစောလာကတ်ဘာကြောင့်မနဲ့စောစောကြီးဆွမ်းလာကတ်တယ်လဲဆိုတော့အိမ်မှာနေတဲ့လူတွေနော်သပင်နဲ့ပစိုးနဲ့ထမိန်နဲ့အိမ်မှာနေတဲ့လူတွေယဟန္တာဖြစ်ခွင့်ရှိတယ်ဒါပေမဲ့ယန္တာအထိမရောက်ကြပဲနဲ့အနာဂံမှာပဲရက်နေတာများဘာကြောင့်ယန္တာအနာဂံမှာပဲဘာကြောင့်ရက်နေသလဲလို့ဆိုတော့သံပင်
မောစိတ်ကျင်စွဲဒုက္ခမေပစိုးထမိတ်ဒီအသွင်ပြင်းတွေကညံလွန်းလို့အရဟတမေအရဟတဘုရဲ့ဂုံကိုတရက်ထက်ပို့ပြီးတော့ဘာဖြစ်လဲမထမ်းနိုင်အသွင်ပြင်းဘာဖြစ်နေတာလဲညံ့ကောင်းရင်လို့သင်္ကန်းဝလိုက်ပြီဆိုတာနဲ့အသွင်ကဘာဖြစ်တာလဲဘုရားဆူဆူရဲ့အသွင်ပြင်းပိစိကဗုဒ္ဓဆူဆူရဲ့အသွင်ပြင်းဖြစ်မသွားဘူးလားအသွင်ပြင်းကမွန်မြတ်တဲ့အတွက်ကြောင့်မလို့အရဟတမေအရဟတဘုကိုတစ်သက်လုံးဘာဖြစ်ထမ်းဆောင်အဲ့ဒါကြောင့်လူအိမ်နေသူလူတွေယဟန္တာဖြစ်ရင်နော်အသက်တန်းကုန်တဲ့နေ့မှာကပ်ပြီးတော့ဖြစ်လိမ့်ယဟန္တာဖြစ်ပြီးတဲ့ပစိုးနဲ့တမိန်နဲ့အိမ်မနေတယ်ဆိုတာပဲကြည့်ကောင်းမလဲလေနော်အကုန်လုံးနားလည်ပါတယ်ဟုတ်တယ်မဟုတ်လားအသွင်ပြင်ကညံလွန်းလို့အရဟတဘုကိုဘာဖြစ်လဲမထမ်းနိုင်အဲ့ဒါကြောင့်ဘုန်းကြီးတို့ပိဋကမှာပြောထားတယ်တသမေယေဝဓိဝသေပရိနိဗ္ဗာယေယဝဘိက္ခုဘာဝံဝဥပကိစေယအိနေသို့လူပြည့်တဲ့အနာဂံပုဂ္ဂိုလ်သည်တသမေယေဝဓိဝသေအရဟတပပုနေယထိုနိဗ္ဗာရတဖို့ရောက်မယ်ဆိုရင်ပရိနိဗ္ဗာယေယဝပရိနိဗ္ဗာန်လေးဆံရမယ်အာယုသင်္ခါရကြံနေသေးရင်ဘေခုဘာဝဝဥပါကိစေယယဟံပေါင်းသို့လည်းပြောင်းရမယ်အာယုသင်္ခါရကြံနေသေးရင်ပရိနိဗ္ဗာန်မဆံမဲနဲ့ဘာဖြစ်လဲယဟံပေါင်းပြောင်းအာယုသင်္ခါရကုံမကပ်ပြီးယဟန္တာဖြစ်ရင်တော့ဘာဖြစ်လဲထိုနေ့မှာပဲတသမေဝဓိဝသေပရိနိဗ္ဗာန်ကြီးကထိုနေ့ပဲဘာလုပ်လိုက်ရမလဲပရိနိဗ္ဗာန်ဆံရအဲ့တော့ယန္တာမကြီးသောကဒီညပဲယန္တာပြည့်တဲ့ကိုရကဒီဆွမ်းဖုံးပေဒီကိုရကလည်းဆုံးဖြတ်တယ်ငါဒီရွာကမပြန်တော့ဘူးတို့ကဘဝ100လောက်အတူတကွတန်ရောစင်နဲ့နေခဲ့ကြတာတန်ကတော့60နဲ့တပါးအရဟတဘုပေါက်နိဗ္ဗာန်တကားပေါက်ရအောင်ပို့ဆောင်တဲ့ဒကမကြီးရဲ့ရွာကျေးဇူးပြလို့ငါဒီရွာမှာပဲနေတော့အဲ့ဒီကိုယ်တော်လေးအဲ့ဒီရွာမှာပြိဋိဘံစံတဲ့အထိနေသွားဇေတဝန်မပြန်တော့မတိကမာတန်ကတော့အဲ့ဒီနေ့တို့ရှင်ပြတ်ကိုဆွန့်ကပ်ပြီးတော့ဘာဖြစ်သွားလဲပြိဋိဘံပြုသွားတယ်နော်မာတိကမာတာဝတ္ထုပရိသရေစဆုံးကုန်လုံးပြီးသွားပါပြီသာသနာတော်ကိုနှစ်ကာကြီးညွန်ပြီးတော့ချစ်မြောက်တော်မူတဲ့အမျိုးကောင်းသမီးကြီးရဲ့အထုပ်ပတ်တိဤမှာပြပါနှစ်ယောက်စလုံးဘဝဇတ်တွေအကုန်လုံးဘာဖြစ်ပြီလဲခြုံငိမ့်ကြပြီခန္ဓာပရိနိဗ္ဗာန်ယခိရိတပရိနိဗ္ဗာန်ယနှမျိုးစလုံးကိုမာတိကမာတာဆံသွားပြီကျမ်းဘုန်းကြီးနောက်ဆုံးဘုန်းကြီးလေးကတော့ခိရိတပရိနိဗ္ဗာန်ပဲဆံသေးတယ်ခန္ဓာပရိနိဗ္ဗာန်ကမဆံသေးဘူးဘာကြံလို့အာယုသင်္ခါရကြံနေနော်အဲ့ဒါကြောင့်ခိနံပုရဏံနဝနာတိသံဘဝံဝိရဒစိတ်တယတိကိဘဝသမိတေခိနဘိဇာအဝိရောင်လေးသန္တာနိဗ္ဗန္တိတိရယထယံပတိပောဣရမိသံဃေယရဏပဏိတံဣတိနာသစ္စေနာသုဝတိဟောတုယေတံကျေယနာသခင်ရှင်သူများကြည်တို့ရဲ့တန်တမယေတံကျေယနာသခင်ရှင်သူများကြည်တို့ရဲ့တန်တမပုရဏံဘဝဟောင်းကကံဟောင်းတွေခိနံကုန်ခဲ့ပြီပြိဿရေဘာတွေကုန်သွားကြပြီဘဝဟောင်းကကံဟောင်းတွေသူတို့နှစ်ယောက်ကုန်သွားကြပြီနဝနတ္ထိသံဘဝံသံဘဝံဘဝအသေးကိုဖြစ်စေတတ်တဲ့နဝံပိကမ္မံကံအသေးဆိုတာလည်းပဲနတ္ထိတသောတစီမရှိတော့ဘူးဘဝဟောင်းကကံဟောင်းတွေလည်းသူတို့ဘာဖြစ်ပြီးတဲ့လဲကုန်သွားကြပြီဘဝသေးဆက်မဲ့ကံသေးကိုသူတို့ပြုသေးလားမရှိတော့ဘူးခေနံပုရဏနဝနာတိသံဘဝံဝိရဒစိတ်တယတိကိဘဝသမိန်အာယတိကိဘဝသမိန်နောင်ဖြစ်ရမယ်ဘဝအသက်မှာ
ဝိရဒစိတ်တံတတ်မဲ့သောစိတ်ဓာတ်လည်းကင်းပြတ်တော်မူကြပေပြီနောက်ဘဝသစ်ဖြစ်ဖို့မျှော်လင့်ချက်ဆန္ဒသူတို့ရှိသေးတာဘယ်ဘဝမှာသူတို့နှစ်ယောက်မဖြစ်တော့အဲ့ဒီငယ်ဘဝသမိန်အောင်ဖြစ်ရမယ်ဘဝသစ်မှာဝိရဒစိတ်တံတတ်မဲ့သောစိတ်ဓာတ်ကင်းပြတ်တော်မူကြပါပြီအဝိရုံလိသန္တံဘဝစီပင်ရေးဘဝအစင်းစစ်မြစ်တရေးအတွက်လည်းပဲတိုးတက်ရေးအတွက်လည်းပဲမျောလင်းခြင်းအာသာဆန္ဒကင်းပြတ်တော်မူကြပါပြီခေနဘီဇာကိလေသာမျိုးစေ့နဲ့ကံမျိုးစေ့ဂုံတော်မူကြပြီးတော့ပြောရင်ဗာမျိုးစေ့တွေဂုံပြီကိလေသာမျိုးစေ့တွေလည်းဂုံကြပြီကံမျိုးစေ့တွေလည်းကုံပြီးကိလေသာမျိုးစေ့နဲ့ကံမျိုးစေ့ကုံကြပြီးတော့ဒီနာပညာရှိတသောဖြစ်တော်မူကြကုန်သောတေတုယဟနာသခင်ရှင်သူများကြည်တော်သည်နိဗ္ဗာန်တိသန္တရာစေယဟအဆက်ပြသဖြင့်ဇတ်ဆောင်ယုတ်သိမ့်၍ချုပ်ငိမ့်တော်မူကြကုန်ပြီအယံပတိပဣစီမိကွက်သည်နိဗ္ဗာတိယထာစီခန်းတဲ့အခါမှာမိစားကျွမ်းလို့မိတော့တည်းငြိမ့်သွားသလိုပဲခွက်တဲ့စီတဲ့ဒါမိစားလေးတက်ပြီးတဲ့ပြီးထောင်းတာမိစားတဲ့စီတွေကလဲသွားတော့တဖြည်းဖြည်းပါပဲလေစီလဲခန်းမိစားလဲကျွမ်းတော့ဘာဖြစ်လဲမိတော့တည်းငြိမ့်သွားနော်အယံပရိမာဟိစီမိခွဲသိနိဗ္ဗာန်ယတာရှိခန်းတော့မိစာကျမ်းတဲ့ကမိတော့တည်းငြိမ့်သွားသလိုပဲခေနဘီဇာကိလေသာမျိုးစေ့နဲ့ကံမျိုးစေ့ဂုဏ်နာမူကြပြီးတော့ဒေရပညာရှိတဆုဖြစ်တော်မူကြတဲ့မာတိကမာတာနဲ့တကွအဲ့ဒီကျောင်းမှာတရေသုံးတော်မူတဲ့သံဃာတော်ရှင်မြတ်60ပါးတို့သည်နိဗ္ဗာန်တိသန္တရာစေယဟအဆက်ပြတ်သဖြင့်ဇတ်ဆောင်ရောက်သိမ့်၍ချုပ်ငိမ့်တော်မူကြလေကောင်းသတည်းသာသနာမှာဆရာနဲ့တကားမာတိကရွာခဲ့သို့လက်တွဲညီညာရှိကြပါစေလို့ဆွေတော်ပြီးတော့ဘုန်းကြီးတို့ဟောပြောပွဲဒီကောင်းချုပ်ပါပြီ။ကိုင်အားလုံးအမြဝေဖို့ဘုန်းကြီးတိုင်ပေးမယ်လိုက်ဆိုလိုက်ကြ။ဣဒာမေပေါညာဘောဓိညာဏတ္တပိစယောဟောတုအရှင်ဘုရားယာတပိတော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနာဓမ္မဒေသနာသီလကုရေလူတော်ဤကောင်းမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကိုဘဝများစွာသံတရာမယနေ့ကြအောင်ဆွေမျိုးမိဘတော်ဆက်ကြကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆရာသမားအပေါင်းတို့အားရကြပါစေအမြဝေဤကြားသမျှကုသိုလ်ဝေစုအယယူ၍အမြယူ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်အမြယူရမူကြပါကုန်လော